အားလုံးပဲမင်္ဂလာပါရှင် M Learning မှာကြိုဆိုပါရစေ M Learning က online learning platform တစ်ခုဖြစ်ပါတယ်လေ့လာသင်ယူခြင်းတဲ့လူငယ်တွေအတွက် M Learning ကဗီဒီယိုသင်ခန်းစာတွေကို free မျှဝေပေးသွားမှာဖြစ်ပါတယ်ကျမတို့ channel ကိုမကြာလာလေဖို့ဖိတ်ခေါ်ချင်ပါတယ် M Learning ကနေဗီဒီယိုအသစ်တွေကိုနေ့စဉ်တင်ဆက်ပေးသွားမှာပါဒီနေ့မှာတော့အထူးသဖြင့် DSLR mirrorless camera တွေနဲ့ဗီဒီယိုရိုက်နေတဲ့လူငယ်တွေအတွက် video resolution အကြောင်းကိုရှင်းပြမှာဖြစ်ပါတယ်အားလုံးလည်းစိတ်ဝင်စားမယ်ထင်ပါတယ်ပြီးရင်ဒီဗီဒီယိုအဆုံးမှာအရန်အသုံးဝင်တဲ့ course တစ်ခုကိုရှင်းပေးမှာပါကျမကိုယ်တိုင်လေ့လာနေတာမို့ recommend ပေးပါတယ်ဒီ course က beginner DSLR filmmaking course တစ်ခုဖြစ်ပါတယ်Skillshare website ကနေပြီးတော့ဒီ course ကိုလေ့လာမယ်ဆိုရင်ပတ်စံပေးရမှာပါဒီဗီဒီယိုရဲ့အဆုံးမှာ course ကို download လုပ်ဖို့ link ကိုပေးသွားမှာဖြစ်ပါတယ်ကျမတို့ဗီဒီယိုကိုအဆုံးထိကြည့်ပြီးတော့ကျမတို့ channel ကို like and subscribe လေးလုပ်ပေးခဲ့ပါကျေးဇူးတင်ပါတယ်ကျမတို့ video resolution အကြောင်းကိုပြောကြရအောင်လူအများစုက resolution များလေ video quality ကောင်းလေလို့ပြောကြတယ်အများအားဖြင့်တော့မှန်ပါတယ်ဒါပေမဲ့ resolution အများကြီးနဲ့ဗီဒီယိုမရိုက်ခင်မှာစဉ်းစားစရာတွေအများကြီးရှိပါတယ် resolution ကို P နဲ့စပြီးတိုင်းတာပါတယ်ဥပမာ920p 1080p 2k 4k 5k 8k စသဖြင့်ရှိပါတယ် resolution ဆိုတာ number of pixel in height ဖြစ်ပါတယ်920p လို့စပြီးပြောလိုက်ပြီးဆိုရင်1280 pixel in length ရှိပြီးတော့920 pixel in height ရှိပါတယ်နှစ်ခုပေါင်းလိုက်မယ်ဆိုရင်တော့ဟိုအရင်ခေတ်တုန်းကဆိုရင် HD height definition video လို့သတ်မှတ်ပါတယ်အခုအချိန်မှာတော့ low resolution လို့ပြောကြတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ရိုက်လိုက်တဲ့ဗီဒီယိုတွေဟာများသောအားဖြင့် 1080p ရိုက်ကြတယ်မဟုတ်ရင်လည်းဒီထက်များတဲ့ 2k 4k တို့ရိုက်ကြတယ် 1080p ကိုကျမတို့က Full HD ဆိုပြီးတော့သတ်မှတ်တယ် Full HD ဆိုတာက1920 pixel in length နဲ့1080 pixel in height တို့ရှိတယ်လို့ဆိုကြတယ် Full HD ဆိုတာ1920 pixel in length နဲ့1080 pixel in height ရှိတယ်လို့ဆိုခြင်းဖြစ်တယ်4K ဆိုရင်တော့4000 pixel ပေါ့အတိအကျပြောမယ်ဆိုရင်3840 pixel ရှိပါတယ်1080 pixel နဲ့တိုင်းမယ်ဆိုရင် 4K က4ဆများပါတယ် 4K ကတော့အရင်ကြည့်လို့ကောင်းတယ်အရင် sharp ဖြစ်တယ်ဒါပေမဲ့ကိုယ့်ရဲ့ကင်မရာက 4K ရိုက်လို့ရတယ်ဆိုပါစို့ 4K က file size အရင်ကြီးနေမယ် 4K editing လုပ်မယ်ဆိုရင်i5 နဲ့အထက် i7 ရှိတဲ့ laptop လိုပါမယ်ပုံမှန် laptop နဲ့တော့ 4K editing လုပ်လို့မရဘူးကိုကဗီဒီယိုရိုက်မယ်ဆိုရင်ဘာအတွက်လဲဆိုတာစဉ်းစားဖို့လိုပါမယ်အခုခေတ်မှာကျမတို့ရိုက်တဲ့ဗီဒီယိုတိုင်းဟာအင်တာနက်မှာလူအများစုကဖုန်း laptop နဲ့ကြည့်ကြတယ်ဖုန်း laptop resolution ကများသောအားဖြင့် HD Full HD ဆိုတော့ကိုရိုက်မယ့်ဗီဒီယိုက HD Full HD ဆိုရင်အဆင်ပြေပါတယ်ဆိုတော့ video resolution အကြောင်းကိုအားလုံးနားလည်မြင်ထင်ပါတယ်ဗီဒီယိုရိုက်တာနဲ့ပတ်သက်လို့ Skillshare ရဲ့ beginner DSLR filmmaking course ကိုဆက်ပြီးလေ့လာမယ်ဆိုရင် description မှာပေးထားတဲ့ M Learning Telegram channel link ကို join ပေးပါ M Learning YouTube channel ကို subscribe like comment 3-minute watch လုပ်ထားတာကို screenshot လဲယူပြီးတော့ M Learning ကို private message box ကနေပြီးတော့ပို့ပေးပါ M Learning က beginner DSLR filmmaking course ကို zip နဲ့ပြန်ပို့ပေးပါမယ်တကယ်လို့သင်တို့မှာတော့ YouTube channel ရှိမယ်ဆိုရင် M Learning ကနေပြီးတော့ subscribe ပြန်လုပ်ပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ရှင်